မင်္ဂလာပါရှင်မြန်မာ Box Summary Channel ကနေနှွေးထွေးစွာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်နေ့စဉ်ဘဝမှာအကျဉ်စိုးတွေကိုဖျောက်ပြီးအကျဉ်ကောင်းလေးတွေကိုမွေးမြူခြင်းပေးမဲ့ခဏခဏကြာရှုံးပြီးလက်လျှော့လိုက်ရတဲ့အကျဉ်တွေသိစီမှရှိဘူးပါသလားရှင်အလေးကျဉ်တစ်ခုကိုစတင်ဖို့ဆိုတာတကယ်တော့အင်မတန်ခက်ခဲတဲ့အရာတစ်ခုပါဒါဆိုရင်တော့ဒီနေ့ကျမတို့ channel ကနေမိတ်ဆက်ပေးမယ့်အစာအုပ်လေးကသင်အတွက်ပါပဲဒီနေ့မှာတော့ကဘာတဝမ်းမှာအုပ်ရည်တန်းချီရောင်းချခဲ့ရပြီးအယောင်ရဆုံးစည်ရင်းဝင်ဖြစ်တဲ့စာရေးဆရာ James Clear ရဲ့ Atomic Habits Tiny Changes Remarkable Results ဆိုတဲ့စာအုပ်လေးကိုအနှစ်ချုပ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ကဲဘဝကိုပြောင်းလဲစေမယ့်အလေးကျင့်တတိလေးတွေအကြောင်းအတူတူနားဆင်လိုက်ကြရအောင်။ဒီစာအုပ်ရဲ့အဓိကပေးခြင်းတဲ့သတင်းစကားကတော့အပြောင်းအလဲတတိလေးတွေကနေအမခန်းရလက်တွေရနိုင်တယ်ဆိုတာပါပဲ။စာရေးဆရာကနေတိုင်းကိုတိရှာခိုင်နှုန်းပိုကောင်းအောင်ကြိုးစားမယ်ဆိုရင်တနည်းပြည့်တဲ့အခါမှာမူလအခြေအနေထက်39ဆပိုပြီးတော့တိုးတက်လာလိမ့်မယ်လို့ဆိုထားပါတယ်။အလေးကျင့်ကောင်းတွေကိုတိစောက်တဲ့နေရာမှာရလက် outcome ကိုပဲဂရုစိုက်နေတာထက်ကိုဖြစ်ချင်တဲ့သူ identity ကိုဂရုစိုက်ဖို့အရေးကြီးပါတယ်။ဥပမာငါဒီစာအုပ်ကိုပြီးအောင်ဖတ်မယ်လို့တွေးတာထက်ငါဟာစာဖတ်သူတစ်ယောက်ဖြစ်ရမယ်ဆိုပြီးခံယူချက်ပြောင်းဖို့လိုပါတယ်။အောင်မြင်တဲ့အလေးကျင့်ကောင်းတွေတိစောက်နိုင်ဖို့အတွက်စာရေးဆရာ James Clear ကဥပဒေတော်၄ခု The Four Laws of Behavior Change ကိုချမှတ်ပေးထားတာပဲဖြစ်ပါတယ်ရှင်။ Make it obvious မြင်သာအောင်လုပ်ပါကိုလုပ်ချင်တဲ့အလေးကျင့်ကိုမျက်စိရှိမှအလွယ်တကူမြင်တွေ့နိုင်အောင်ထားပါဥပမာရေများများတောက်ချင်ရင်ရေဘူးကိုကိုယ့်ရဲ့အနီးနားစပွဲပေါ်မှာအမြဲတင်ထားတာမျိုးပါ Make it attractive ဆွဲဆောင်မှုရှိအောင်လုပ်ပါအလေးအကျင့်ကိုလှုပ်ချင်စရာဖြစ်အောင်ဖန်တီးပါကိုလှုပ်ချင်တဲ့အရာနဲ့လှုပ်သိမ့်တဲ့အရာကိုတွဲပြီးလုပ်ပါဥပမာလမ်းလျှောက်ဆက်ပြေးရင်ကိုကြိုက်ဆုံးသချင်းနားထောင်တာမျိုးဖြစ်ပါတယ် Make it easy လွယ်ကူအောင်လုပ်ပါစလုပ်ဖို့အခက်ခဲနေတာတွေကိုရှော့ချပါဒီနေရာမှာ2မိနစ်စီးမြင့်ကိုသုံးပြီးဘယ်အလေးကျင့်ကိုမစိုးစလုပ်တဲ့အခါ2မိနစ်အတွင်းပြီးမြောက်နိုင်မဲ့အလွယ်ဆုံးအဆင့်ကနေစတင်ပါ Make it satisfying ကျင့်တတ်မှုရှိအောင်လုပ်ပါအလေးကျင့်တစ်ခုလုပ်ပြီးတိုင်းကိုဆွချပါချက်ချင်းရတဲ့ကျင့်တတ်မှုကနောက်တစ်ခါဒီအလုပ်ကိုထပ်လုပ်ချင်စိတ်ဖြစ်ပေါ်စေပါတယ် tracking လုပ်ပြီးကိုယ့်ရဲ့တိုးတက်မှုကိုနေ့စဉ်မှတ်သားထားတာကလည်းကျင့်တတ်မှုရစေတဲ့နည်းလမ်းတစ်ခုပါအကယ်၍ကိုယ့်စီကအကျင့်ဆိုးတွေကိုဖျောက်ဖျက်ခြင်းနဲ့ဆိုရင်တော့ဒီဥပဒေတော်၄ခုရဲ့ပြောင်းပြန်ကိုလှုပ်ဆောင်ရမှာပဲဖြစ်ပါတယ်မမြင်သာအောင်ထားပါဆွဲဆောင်မှုမရှိအောင်လုပ်ပါခက်ခဲအောင်လုပ်ပါကျင့်တတ်မှုမရှိအောင်လုပ်ပါNBA basketball အသင်းတစ်သင်းဖြစ်တဲ့ San Antonio Spurs ရဲ့အဝေးလဲကန်တဲ့ကနေရန်ပေါ်မှာအမေရိကန်ဓာတ်ပုံနဲ့စာနယ်ဇင်းပညာရှင်ကြီး Jeff Reese ရဲ့စကားတစ်ခုကိုရေးထားပါတယ်။အဲ့ဒါကတော့ဘာဆက်လုပ်ရမယ်မှမသိတော့တဲ့အခြေအနေမှာကျွန်တော်အနေနဲ့ကြောက်ခွဲနေတဲ့ကြောက်ခွဲသမားစီကိုတွားကြည့်ပါတယ်။ကြောက်ခွဲသမားကအချက်100လောက်ထုနေပေမဲ့ကြောက်တုံးကအဲ့ရတောင်ထင်မလာပါဘူး။ဒါပေမဲ့100နဲ့တစ်ချက်မြောက်မှာတော့ကြောက်တုံးကြီးဟာတစ်ချက်ထဲနဲ့နှစ်ပိုင်းကွဲထွက်သွားပါတယ်။ဒီလိုကွဲသွားတာနောက်ဆုံးတစ်ချက်ကြောင့်မဟုတ်ပဲရှေ့ကထူခဲ့တဲ့အချက်100ကြောင့်ဆိုတာကျွန်တော်ကောင်းကောင်းသဘောပေါက်ပါတယ်ဆိုတဲ့စကားပါပဲ။အလေးထားတွေကိုပြောင်းလဲဖို့ဆိုတာလေJeff Reese ရဲ့စကားလိုပဲတညာရင်းနဲ့မရနိုင်ပါဘူး။ဒါပေမဲ့လက်တွေ့ဘဝမှာတော့လူသားတွေကအကျိုးကျေးဇူးကိုချက်ချင်းလည်းငင်လိုချင်ကြပြီးအကျိုးကျေးဇူးကိုချက်ချင်းမရရင်တော့ဆက်မလုပ်ချင်ကြတော့ပါဘူး။အဲ့ဒီစိတ်ကိုဖျောက်ဖျက်ဖို့အတွက်ကိုလိုချင်တဲ့ပန်းတိုင် goals တွေကိုမိထားလိုက်ပြီးတော့ system ဆိုတဲ့စနစ်ပေါ်မှာသာအာရုံစိုက်ထားရမယ်လို့စာရေးသူ Clear ကဆိုပါတယ်။စာရေးသူကပန်းတိုင်နဲ့စနစ်အကြားကကွာခြားချက်ကိုအခုလိုနိုင်ရှင်ပြထားပါတယ်။တကယ်လို့ကိုကအားကစားအသင်းတစ်ခုရဲ့နီးပြတစ်ယောက်ဆိုပါစို့ဒါဆိုရင်ကိုယ့်ရဲ့ပန်းတိုင်ကရာသီကုန်မှာချန်ပီယံဖြစ်ဖို့ပါဒါပေမဲ့ကိုလုံးရမယ့်အစနစ်ကတော့ကစားသမားတွေကိုလေ့ကျင့်ပြီးအသင်းကိုစီမံခန့်ခွဲဖို့သာဖြစ်ပါတယ်လူအများစုကအောင်မြင်မှုရချင်ရင်လက်တွေ့ကျတဲ့ပန်းတိုင်တွေကိုချမှတ်ရမယ်လို့ပြောလို့ရှိကြပေမဲ့အဲ့ဒီပန်းတိုင်တွေရဲ့နောက်ွယ်မှာရှိနေတဲ့ပြဿနာ၄ခုကိုတော့လစ်လျူရှုမိတတ်ကြပါတယ်အဲ့ဒီပြဿနာ၄ခုကိုနည်းနည်းလေးထပ်ပြီးအကျယ်ချဲ့ပြောပါအောင်မယ်ပန်းတိုင်တွေရဲ့ပထမဆုံးပြဿနာကတော့အောင်မြင်သူကိုသာမြင်တတ်ကြတဲ့ပြဿနာပါဥပမာအားဖြင့်ရာသီကုန်တဲ့အချိန်မှာချန်ပီယံဖြစ်လာတဲ့အသင်းကိုလူတွေကဒီအသင်းကရည်မှန်းချက်ကြီးလို့အောင်မြင်တာလို့ဝိုင်းဝန်းချီးကျူးကြပါလိမ့်မယ်ဒါပေမဲ့တခြားအသင်းတွေကလည်းချန်ပီယံအသင်းလိုပဲတူညီတဲ့ရည်မှန်းချက်ပန်းတိုင်တွေရှိကြတာကိုတော့မေးနေတတ်ကြပါတယ်
အမှန်ကချန်ပီယံတွေဟာသူတို့ရဲ့စွမ်းဆောင်ရည်ကောင်းတဲ့ကောင်းလာပြီးတင်းငယ်တဲ့တိုးတက်မှုတွေကိုစင်စက်မပြတ်ဖော်ဆောင်နိုင်တဲ့စနစ်တစ်ခုကိုတည်ဆောက်နိုင်ခဲ့ကြလို့သာအောင်မြင်မှုရခဲ့တာဖြစ်ပါတယ်။ပန်းနိုင်တွေရဲ့ဒုတိယပြဿနာကတော့ပန်းနိုင်တစ်ခုခုကိုရောက်သွားတယ်ဆိုတာဟာတတင်ကယာယီပြောင်းလဲမှုကိုသာဖြစ်ပေါ်စေခြင်းပါပဲ။ပန်းတိုင်ရဲ့နောက်ကိုပဲလိုက်နေခြင်းဟာယောဂရဲ့ဇင်းမြစ်ကိုမရှာဖွေပဲစီးမီးတူနဲ့ကုသနေရတဲ့တူပါတယ်။စိတ်ချရတဲ့ပြောင်းလဲမှုတွေဖြစ်လာဖို့ဆိုရင်အလုံးလုံးတဲ့စနစ်တိုင်းအဆင့်တိုင်းမှာပြဿနာတွေကိုဖြေရှင်းဖို့လိုပါတယ်။တတိယပြဿနာကတော့ပန်းတိုင်တွေဟာစိတ်ခံစားချက်အပေါ်တက်ရောက်မှုရှိတာကြောင့်ကိုယ့်ရဲ့ပျော်ရွှင်မှုကိုအကန့်အသတ်ဖြစ်စေခြင်းပါပဲ။ပန်းတိုင်ကိုရောက်ရင်ပျော်ရွှင်မှာဖြစ်တယ်လို့ကြာရှုံးရင်လည်းဝမ်းနဲ့ကြေကွဲမှုတွေဖြစ်ပေါ်စေပါလိမ့်မယ်။စနစ်တွေပေါ်မှာအာရုံစိုက်မယ်ဆိုရင်တော့အောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေအလုံးလုံးနေရကြုံနဲ့ပျော်ရွှင်နေမှာပါစတုထပြဿနာကတော့ပန်းနိုင်တွေကအရေးရှိတိုးတက်မှုကိုမရနိုင်စေခြင်းပဲဖြစ်ပါတယ်အနာဂတ်လမ်းကြောင်းကိုစဉ်းစားတဲ့အခါမှာပန်းတိုင်မပါပဲ goalless thinking နဲ့စဉ်းစားခြင်းကသာစစ်မှန်တဲ့အရေးရှိစဉ်းစားမှုမျိုးဖြစ်ပါတယ်စစ်မှန်တဲ့ပြောင်းလဲမှုတွေကိုတရက်တည်းနဲ့မရနိုင်ဘူးဆိုတာကိုတော့ဖော်ပြခဲ့ပြီးပါပြီ။အခုဆက်ပြီးတော့အပြောင်းလဲတွေကိုပြုလုပ်ရမှာကျူးလွန်မိတဲ့အမှားတွေကိုဖော်ပြပါအောင်မယ်။လူအများစုဟာအပြောင်းလဲတွေကိုမှားယွင်းတဲ့နည်းလမ်းတွေနဲ့လုံးမိတတ်ကြပါတယ်။ကလီယာရဲ့အဆိုအရပြောင်းလဲမှုဖြစ်စဉ်တွေရဲ့အတိတ်အနက်ကိုအဆင့်3ဆင့်ခွဲခြားနိုင်တယ်လို့သိရပါတယ်။ပထမအဆင့်ကတော့ရလဒ်တွေကိုပြောင်းလဲလာတာပါ။ဒါကတော့လူတော်တော်များများလှုပ်လေးရှိသလိုပန်းနိုင်ကိုဗဟုပြုတဲ့အဆင့်မှာပဲဒုတိယအဆင့်ကတော့လုပ်ငန်းစဉ် process ကိုပြောင်းလဲခြင်းမှာဒီအဆင့်ကတော့ရှေ့အဆင့်ထက်ပိုလေးနက်ပါတယ်ဥပမာအားဖြင့်ဂျင်းကစားတဲ့အခါကိုလိုချင်တဲ့ခန္ဓာကိုယ်အချိုးစားရဖို့ဘယ်လိုလေ့ကျင့်ခန်းတွေလုပ်ရမယ်ဆိုပြီးစနစ်တကျအကောင့်ထဲပေါ်တာတရားထိုင်တဲ့လေ့ကျင့်ခန်းနဲ့ကိုယ်စိတ်ကိုစိတ်တည်ငြိမ်အောင်စနစ်တကျပြုစုပြောင်းထောင်တာလို့ပေါ့အနက်ရှိုင်းဆုံးဖြစ်တဲ့တတိယအဆင့်ကတော့ကိုပြောင်းလဲခြင်းဖြစ်ပါတယ်ဒီအဆင့်မှာတော့ကိုယ့်ရဲ့ယုံကြည်ချက်တွေကိုပါပြောင်းလဲပြရမှာပါဥပမာအားဖြင့်ကဘာကြီးပေါ်ထားရှိတဲ့ကိုယ့်ရဲ့အမြင်တွေကိုမြင်တဲ့အမြင်တွေကိုပါပြောင်းလဲရမှာဖြစ်ပါတယ်လူအများစုဟာသူတို့ရဲ့အလေးကျင့်တွေကိုပြောင်းလဲဖို့လုပ်တဲ့အခါမှာပထမအဆင့်ဖြစ်တဲ့ရလဒ်တွေပြောင်းလဲဖို့ကိုသာကြိုးစားလိမ့်ရှိကြပါတယ်။ဒါအမှားယွင်းတဲ့လုပ်ရက်တစ်ခုပါပဲ။အမှန်ကတော့ကိုပြောင်းလဲနိုင်တဲ့တတိယအဆင့်ထိလေးလေးနက်နက်စဉ်းစားရမှာဖြစ်ပါတယ်။ဥပမာအားဖြင့်ဆေးလိပ်ဖြတ်ဖို့ကြိုးစားနေတဲ့လူနှစ်ယောက်ရှိတယ်ဆိုကြပါစို့။တငယ်ချင်းတစ်ယောက်ကဆေးလိပ်ကိုကမ်းပေးတဲ့အခါပထမတစ်ယောက်ကတော်ပြီမတောက်တော့ဘူးငါဆေးလိပ်ဖြတ်ဖို့လုပ်နေတယ်လို့ညင်လိုက်ပါတယ်ဒုတိယတစ်ယောက်ကတော့တော်ပါပြီဗျာကျွန်တော်ဆေးလိပ်မတောက်တတ်လို့ပါလို့ညင်ပါတယ်ပထမလူရဲ့စကားကရုတ်တရက်ဆိုရင်ဟုတ်တယ်လို့တော့ရှိပါတယ်ဒါပေမဲ့သူ့စကားကိုတေချာစဉ်းစားကြည့်ရင်တော့သူဟာသူ့ကိုယ်သူဆေးလိပ်တောက်တတ်သူတစ်ယောက်ဖြစ်တယ်လို့သွယ်ဝိုက်ပြီးခံယူထားတာကိုတွေ့ရပါလိမ့်မယ်သူစိတ်ထဲမှာသူ့ကိုယ်သူဆေးလိပ်တောက်တတ်တဲ့သူလို့မြင်နေသေးတဲ့၍ထိရောက်တဲ့ပြောင်းလဲမှုကိုဖြစ်လာမှာမဟုတ်ပါဘူးဒုတိယလူကတော့သူ့ကိုယ်သူဆေးလိပ်တောက်တတ်တဲ့လူတစ်ယောက်လူကိုမမြင်တော့တဲ့အတွက်စစ်မှန်တဲ့ပြောင်းလဲမှုကိုလှုပ်ဆောင်နိုင်စွမ်းရှိပါလိမ့်မယ်ဒါဟာ change identity လို့ခေါ်တဲ့ကိုယ့်ရဲ့ခံယူချက်တွေယုံကြည်ချက်တွေကိုပြောင်းလဲခြင်းပဲဖြစ်ပါတယ်ကိုယ့်ရဲ့ကိုယ်ပိုင်လက္ခဏာကိုပြောင်းလဲနိုင်မှသာစစ်မှန်တဲ့ပြောင်းလဲမှုဖြစ်တယ်လို့ကလီယာကယုံကြည်ထားပါတယ်လူတွေဟာတစ်ပတ်မှာ2ကြိမ်လောက်တာဝေးပြေး4ကြိမ်ကလုပ်တဲ့အခါသို့မဟုတ်တစ်ပတ်ကိုစာအုပ်တအုပ်ဖတ်လို့ပြီးတဲ့အခါမျိုးမှာကိုပြောင်းလဲနိုင်ပြီလို့ထင်တတ်ကြပါတယ်ဒါပေမဲ့ကိုယ်စိတ်ထဲကယုံကြည်မှုကိုမပြောင်းလဲပေမဲ့ဒီအကျင့်စရိုက်တွေကတာရှိခံမှာမဟုတ်ပါဘူးပညာရှင်တွေရဲ့လေ့လာမှုတွေအရလူတစ်ယောက်ဟာလှုပ်ဆောင်ချက်အလုံးကိုသူ့စိတ်ထဲကယုံကြည်မှုအပေါ်မှာပဲအခြေခံပြီးပြုလုပ်လို့ရှိတယ်လို့သိရပါတယ်ဒါကြောင့်မို့ကိုယ်စိတ်ကိုမပြောင်းလဲနိုင်သေးဘူးဆိုရင်ပြောင်းလဲမှုအလုံးဟာယာယီပြောင်းလဲမှုသာဖြစ်ပါလိမ့်မယ်လို့စာရေးသူကဆိုထားခြင်းဖြစ်ပါတယ်အထက်မှာဖော်ပြခဲ့တာတွေကတော့အလေးအကျင့်တွေကိုပြောင်းလဲရတာဟာစိန်ခေါ်မှုတစ်ရပ်ဖြစ်တဲ့အကြောင်းကိုဆွေးနွေးခဲ့တာဖြစ်ပါတယ်။အလေးအကျင့်တွေကိုပြုစုပြောင်းထောင်ဖို့အတွက်ဇွဲလုံးလရှိရမှာဖြစ်တယ်လို့စိတ်ပိုင်းဆိုင်ရာခံယူချက်တွေကိုပါပြောင်းလဲနိုင်ဖို့လည်းလိုအပ်ပါသေးတယ်။အခုဆက်ပြီးတော့အလေးအကျင့်ကောင်းတွေကိုဖြစ်ပေါ်စေတဲ့အဆင့်၄ဆင့်ကိုဆက်လက်ဖော်ပြပြီးတော့မှာဖြစ်ပါတယ်။အဲ့ဒါတွေကတော့စိတ်ဆောင်အချက်ပေးမှု၊စန္ဒပြင်ပြမှု၊တုံ့ပြန်မှုနဲ့ဆုလက်တို့ပဲဖြစ်ကြပါတယ်။လူသားတိုင်းရဲ့အုံနောက်ဟာဒီစင့်တွေအတိုင်းတပုံစံနဲ့ပဲအမြဲတမ်းအလုပ်လုပ်ပါတယ်။အလေးအကျင့်တစ်ခုဖြစ်ပေါ်လာဖို့အတွက်လည်းဒီအဆင့်လေးခုကိုမဖြစ်မနေဖြတ်ကျော်ရပါတယ်။ဒီတော့ဒီအဆင့်လေးခုကိုတစ်ခုချင်းစီလေ့လာကြည့်ရအောင်ပါ။ပထမဆုံးအဆင့်ကတော့စိတ်ဆောင်အချက်ပေးမှုဖြစ်ပါတယ်။ဘယ်နေရာဘယ်ပတ်ဝန်းကျင်ကိုပဲရောက်နေပါစေလူသားတွေရဲ့အုံနောက်ကအချိန်တိုင်းမှာအချက်ပေးမှုတွေကိုလက်ခံရယူနေရပါတယ်။
အထူးသဖြင့်စုလက်တစ်ခုခုနဲ့ပတ်သက်တဲ့စိတ်ဆော်မှုတွေကိုအာရုံစိုက်လေ့ရှိပါတယ်။ဥပမာအားဖြင့်ရှေ့ခေတ်လူသားတွေဟာအသက်ရှင်သန်ဖို့အတွက်ရေနဲ့အစားအသောက်တွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုပို့ပြီးတော့အလေးထားခဲ့ကြသလိုပေါ့။ဒုတိယဆင့်ကတော့စန္ဒပြင်းပြမှုပါ။ဒီချက်ဟာအလေးထားတိုင်းရဲ့နောက်ွယ်မှာရှိတဲ့တွန်းအားလေးဖြစ်ပါတယ်။လူတစ်ယောက်ဟာပြင်းပြတဲ့စန္ဒသို့မဟုတ်ပြင်းပြတဲ့အလုပ်ချင်စိတ်မရှိပေမဲ့အလုပ်တစ်ခုခုကိုဘယ်တော့မှလုပ်မှာမဟုတ်ပါဘူး။ဒီနေရာမှာသတိထားရမှာကတော့အလေးကျင့်တွေဟာသူတို့ကြည်တက်တက်စန္ဒပြင်းပြမှုကိုဖြစ်စေတာမဟုတ်ပဲဒီအလေးကျင့်တွေကိုပြုလုပ်လိုက်လို့ပြောင်းလဲသွားတဲ့အခြေအနေတွေကသာစန္ဒပြင်းပြမှုကိုဖြစ်ပေါ်စေတယ်ဆိုတဲ့အချက်ပါပဲ။ဥပမာအားဖြင့်ဆေးလေးတောက်သူတွေဟာစီဂရက်တောက်ဖို့စန္ဒပြင်းပြကြတာမဟုတ်ပဲစီဂရက်တောက်ပြီးစိတ်သက်သာရာရသွားဖို့ကိုသာစန္ဒပြင်းပြကြတာဖြစ်ပါတယ်။နေတိုင်းသွားတိုက်နေတယ်ဆိုတာလေသွားတိုက်ရတာကိုကြိုက်လို့တိုက်နေတာမဟုတ်ပဲဂရင်းတန်ရှင်းကျန်းမာဖို့အတွက်တိုက်နေကြတာပါ။ဘယ်လိုပဲဖြစ်ဖြစ်အလေးကျင့်တိုင်းရဲ့နောက်ွယ်မှာတော့စန္ဒပြင်းပြမှုဆိုတာပါဝင်နေမှာပါ။တတိယအဆင့်ကတော့တုံ့ပြန်မှုဖြစ်ပါတယ်။တုံ့ပြန်မှုဆိုတာကတော့အလေးကျင့်တစ်ခုဖြစ်လာဖို့အတွက်တကယ်လှုပ်ဆောင်ချက်တွေဖြစ်ပါတယ်။ဒီလိုတုံ့ပြန်မှုတွေရှိမရှိဆိုတာကလည်းအချက်နှစ်ချက်ပေါ်မှာမူတည်ပါတယ်။ပထမချက်ကတော့ကိုယ့်ရဲ့အလုပ်ချင်စိမ့်နဲ့အလုပ်ရဲ့ခက်ခဲမှုတွေကြားကကွာခြားချက်ဖြစ်ပါတယ်။တကယ်လို့အလုပ်ကကိုထင်ထားတာတဲ့အများကြီးခက်ခဲစူးစမ်းရမယ်ဆိုရင်ဒီအလုပ်ကိုတုံ့ပြန်ခြင်းစိတ်နည်းသွားပါလိမ့်မယ်။ဒုတိယချက်ကတော့ကိုယ့်ရဲ့လုံနိုင်စွမ်းဖြစ်ပါတယ်။တကယ်လို့ကိုကခြေတံတူပြီးတော့မခုံနိုင်ဘူးဆိုရင်ဘတ်စကတ်ဘောကစားမယ်အစားတနက်ပစ်တာကပိုကောင်းပါလိမ့်မယ်။စုလက်ကတော့နောက်ဆုံးအဆင့်မှာလူသားတွေစုလက်ကိုလိုချင်ရခြင်းရဲ့အကြောင်းရင်းကတော့နှစ်ခုပဲရှိပါတယ်။ပထမအကြောင်းရင်းကကိုယ့်ရဲ့စံနှုန်းတွေကိုတင်းတင်ရောင်ရဲနိုင်စေဖို့ဖြစ်ပါတယ်။ငွေကြေးအကျိုးအမြတ်ကျန်းမာတဲ့ခန္ဓာကိုယ်ကြွယ်ဝချမ်းသာမှုကျေနပ်နှစ်သက်မှုအစရှိတဲ့အရာတွေအားလုံးဟာကိုယ့်ရဲ့အလိုဆန္ဒတွေကိုတင်းတင်စေတဲ့စုလက်တွေပါပဲ။စုလက်တွေကိုလိုချင်ရတဲ့ဒုတိယအကြောင်းရင်းကတော့ဘလို့အလုပ်မျိုးတွေကိုစူးစမ်းတဲ့လဲဆိုတာကိုခွဲခြားသိကြလို့ဖြစ်ပါတယ်။လူတိုင်းကထိုက်တန်တဲ့စုလက်ရတဲ့အလုပ်တွေကိုသာပို့ပြီးတော့လှုပ်ချင်စိတ်ရှိကြပါတယ်။လူသားတွေရဲ့အုံနောက်ကစုလက်တွေကိုအာရုံခံနိုင်အောင်တိစောက်ထားတဲ့အရန်အစိမ့်မြင့်တဲ့အစိတ်ပိုင်းတစ်ခုပါ။အခုဆိုရင်တော့အလေးထားတွေကိုပြောင်းလဲခြင်းရဲ့အခြေခံအချက်တွေကိုရောအလေးထားတစ်ခုဖြစ်ပေါ်စေတဲ့အဆင့်လေးဆင့်ကိုပါဆွေးနွေးခဲ့ပြီးပါပြီ။နောက်တစ်ခန်းမှာတော့ခုနပြောပြပေးခဲ့တဲ့အဆင့်လေးဆင့်နဲ့ဆက်တဲ့ဥပဒေတော်လေးကိုအကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီခန်းမှာတော့အလေးထားတွေကိုဖြစ်ပေါ်စေတဲ့ cue, crave, respond, reward ဆိုတဲ့အဆင့်လေးဆင့်ကိုနည်းနည်းထပ်ပြီးတော့အသေးစိတ်ဖော်ပြပေးသွားမှာဖြစ်ပါတယ်။ Make it obvious ပထမဆုံးအနေနဲ့အချက်ပေးမှုနဲ့ပတ်သက်တဲ့ဥပဒေသားတစ်ခုကိုဖော်ပြပေးသွားမယ်။အဲ့ဒါကတော့ထင်ရှားအောင်လုပ်ပါ Make it obvious ဆိုတဲ့ဥပဒေသားပါပဲ။စိတ်ပညာရှင် Carl Jung ကအမှုမဲ့အမှတ်မဲ့အလုပ်တွေကိုသတိထားမိအောင်မလုပ်တဲ့၍အဲ့ဒီအကျိုးဆက်တွေကကိုယ့်ဘဝတွေကိုဝင်ရောက်လာပြီးကံကြမ္မာတစ်ခုလိုဖြစ်သွားပါလိမ့်မယ်လို့ပြောခဲ့ပူပါတယ်။ဟုတ်ပါတယ်။လူတွေက အလုပ်တစ်ခုခုကိုလုပ်နေကြဖြစ်လာပြီးဆိုရင်အုံနောက်ကဒီအလုပ်ကိုသူ့အလိုလိုလုပ်နိုင်သွားပါတယ်။ဥပမာအားဖြင့်ကားမောင်းတင်ကားစားနဲ့မောင်းတက်သွားပြီးတဲ့အချိန်ကိုနှိုင်းယှဉ်ကြည့်ပေါ့။ကားမောင်းတာကျင်သားရသွားပြီးဆိုရင်ဘာမှသိအာရုံစိုက်စရာမလိုပဲကားပေါ်ရောက်တာနဲ့အလိုလိုမောင်းနိုင်နေပါလိမ့်မယ်။အဲ့ရဝန်ခံနေရင်တချင်းကိုအမြဲတမ်းဖွင့်ထားမိတတ်တာမျိုးတွေဘယ်သူမှသတိမပေးပဲ brain နင်းတိုင်းကောင်းကိုဇက်တိုက်တီးမိနေတာမျိုးတွေဟာလေကိုသတိမထားမိပဲလုံနေမိတဲ့အလေးကျင့်တွေဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီလိုအလိုအလျောက်လုံနိုင်စွမ်းရှိခြင်းဟာလေအန္တရာယ်တစ်ခုဖြစ်လာနိုင်ပါတယ်။ဘာကြောင့်လဲဆိုတော့အလုပ်တစ်ခုကိုမသိစိတ်ကနေအလိုအလျောက်လုံနိုင်စွမ်းရှိလာတဲ့အခါမှာအဲ့ဒီအလုပ်ပေါ်အာရုံစူးစိုက်နိုင်စွမ်းနဲ့ထိန်းချုပ်နိုင်စွမ်းတွေအားနည်းသွားတတ်လို့ပါပဲ။ဒီလိုမဖြစ်ဖို့အတွက်အသိစိတ်နဲ့လုပ်နေတဲ့အလုပ်တွေကိုတတိရှိနဲ့လုပ်မိလာအောင်ပြုပြင်ပြောင်းလဲဖို့လိုအပ်ပါတယ်။ဥပမာအားဖြင့်ဂျပန်နိုင်ငံရဲ့မီးရထားမောင်းနေမှုစနစ်ကိုကြည့်ပါ။ဂျပန်ရဲ့မီးရထားစနစ်မှာမသိစိတ်နဲ့အလိုလိုမောင်းနေတာမျိုးဖြစ်စေဖို့အတွက် pointing and calling ဆိုတဲ့နည်းစနစ်ကိုအသုံးပြုထားတာကိုတွေ့ရပါတယ်။ pointing and calling ဆိုတာကတော့အလုပ်ရဲ့အခြေအနေကိုသတိနဲ့စောင့်ကြည့်ညွှန်ပြပြီးပါဇက်ကနေအတန်ထွက်ရွတ်ဆိုတဲ့ညွှန်ပြရွတ်ဆိုနည်းစနစ်ဖြစ်ပါတယ်။ညွှန်ပြရွတ်ဆိုနည်းစနစ်ဟာဂျပန်မီးရထားစနစ်ကိုလုံခြုံစိတ်ချရမှုရှိစေတဲ့အဓိကအချက်ပါပဲ။ရထားတစ်စီးကိုမောင်းနေတော့မှရထားမောင်းသူကအချက်ပြကိရိယာတွေအရှိန်နှုန်းတိုင်းကိရိယာတွေနဲ့တခြားအစိတ်ပိုင်းတွေကိုလှမ်းကြည့်ပြီးအချက်ပြမိစိမ့်နေတယ်လက်ရှိအချိန်ကတနာရီကီလိုမီတာ160နှုန်းဖြစ်တယ်စသဖြင့်ပါဇက်ကနေအတန်ထွက်ပြီးရွနေလေးရှိတယ်ဒီလိုလောက်တာကနည်းနည်းတော့ကြောင်တောင်နိုင်တယ်လို့ထင်ရပေမဲ့
အတော်လေးထိရောက်မှုရှိတာကိုတွေ့ရပါတယ်။အချက်လက်တွေအရ finding and calling နည်းစနစ်ဟာယထာမောင်းနေမှုဆိုင်ရာအမှားတွေကို85%ထိရော့ချသွားစေပြီးမတော်တဆမှုနှုန်းကိုလည်း30%ထိရှော့ချပေးနိုင်တယ်လို့သိရပါတယ်။အဲ့ဒီဥပမာအတိုင်းပဲအမှုအကျင့်တစ်ခုခုကိုပြုပြင်ပြောင်းလဲခြင်းနဲ့ဆိုရင်လေကိုယ့်ရဲ့အမှုအကျင့်တွေကိုကိုယ်တိုင်သတိပြုမိအောင်အရင်ဆုံးစူးစမ်းရပါလိမ့်မယ်။ဒီလိုသတိပြုမိဖို့အတွက်တစ်ခုခုကိုမလုပ်ခင်မှာခုနပြောခဲ့တဲ့ finding and calling နည်းစနစ်ကိုအသုံးပြုနိုင်ပါတယ်။ဥပမာအားဖြင့်ငါ Coca-Cola တောက်ချင်စိတ်ဖြစ်နေသေးတယ်။ဒါပေမဲ့ Coca-Cola ကဝိတ်တက်လာစေနိုင်တယ်။အဲ့ဒါကြောင့်မတောက်သင့်ဘူးစသဖြင့်ကိုတွေးနေတာတွေကိုပါဇက်ကနေထုတ်ရွတ်လိုက်လို့ရပါတယ်။ကိုယ့်ရဲ့အမှုအကျင့်တွေကိုသတိပြုမိလာပြီဆိုရင်တိကျထင်ရှားတဲ့အချက်ပေးစိတ်ဆော်မှုတွေကိုလှုပ်လာနိုင်ပါလိမ့်မယ်။တချို့လူတွေကအလေးကျင့်တွေကိုပြောင်းလဲခြင်းတယ်လို့ပြောနေကြပေမဲ့သူတို့စီစဉ်ထားတဲ့အတိုင်းလိုက်လုံနိုင်စွမ်းမရှိကြပါဘူး။ဘာလို့လဲဆိုတော့သူတို့မှာလှုပ်ချင်စိတ်ပဲရှိပြီးဘာလို့မဲဆိုတာကိုတိတိကျကျအချက်ပေးမှုမရှိလို့ပါပဲ။ဥပမာအားဖြင့်ငါလေးချင်ကန်လုံးမဲဆိုတဲ့ရည်ရွယ်ချက်မျိုးဟာမတိကျပါဘူး။အဲ့ဒီစားငါညနေ9နာရီမှဂျင်သွားပြီးမိနစ်90လောက်လေးချိန်ကန်လုပ်မယ်ဆိုတာမျိုးကသာရှင်းလင်းပြတ်သားတဲ့ cue တစ်ခုဖြစ်ပါတယ်။ဒီလိုတိကျတဲ့ cue တွေနဲ့အချက်ပေးနိုင်မှသာကိုဖြစ်ချင်တဲ့ပြောင်းလဲမှုတွေကိုအကောင့်ထဲပေါ်နိုင်မှာဖြစ်ပါတယ်။ cue တွေကိုထင်ရှားစေနိုင်တဲ့နောက်ထပ်နည်းလမ်းတစ်ခုကတော့ငကိုရှိပြီးသားအလေးကျင့်ဟောင်းတွေနဲ့တွဲပြီး cue လုပ်တဲ့နည်းစနစ်ဖြစ်ပါတယ်။ဥပမာအားဖြင့်ကိုကမနက်တိုင်းကော်ဖီတစ်ခွက်တောက်တတ်တယ်ဆိုလို့ရှိရင်ကော်ဖီတောက်ပြီးတိုင်းမှာမိနစ်20လောက်စာဖတ်မယ်လို့သတ်မှတ်ထားတာမျိုးပေါ့ဒီလိုအလေးကျင့်ဟောင်းပေါ်အလေးကျင့်တဲ့ထက်ဆင့်ပြီး cue လုပ်ခြင်းကို habit stacking နည်းစနစ်လို့စာရေးသူကသုံးနှုန်းထားပါတယ် cue တွေကိုတိတိကျကျထင်ရှားစေတဲ့နောက်ထပ်အရေးကြီးတဲ့နည်းစနစ်ကတော့ပတ်ဝန်းကျင်ကိုပြောင်းလဲခြင်း change the environment ဖြစ်ပါတယ်ပဝင်းကျင်ဟာလူတစ်ယောက်ကိုအလုံးလုံးချင်စိတ်ဖြစ်အောင်စိတ်ဆော်ပေးနိုင်စွမ်းရှိပါတယ်။ဒါကြောင့်အမှုကျင့်တွေကိုပြောင်းလဲခြင်းနဲ့ဆိုရင်ပဝင်းကျင်ကိုအစတင်ပြောင်းလဲကြည့်တင်ပါတယ်။ဥပမာအားဖြင့်စာအုပ်များများဖတ်ပြီးခြင်းနဲ့ဆိုရင်အိတ်ခမ်းထဲမှာရောအိတ်ခမ်းမှာပါစာအုပ်တွေကိုထားပေးရမှာဖြစ်ပါတယ်။အိယာမဝင်ခင်စေးတောက်တဲ့အလေးကျင့်လုပ်ခြင်းနဲ့ဆိုရင်လေအိယာပေးကစင်မှာစေးဘူးတွေကိုတင်ထားရမှာဖြစ်ပါတယ်။အဲဒီလိုပဝင်းကျင်ကိုပြောင်းလဲပေးခြင်းအဖြစ်နေရာတိုင်းမှာ cue တွေကိုဖြစ်ပေါ်စေနိုင်ပါတယ်။အထက်မှာပြောပြပေးခဲ့တဲ့ finding and calling နည်းစနစ် habit stacking နည်းစနစ်နဲ့ environment change နည်းစနစ်တွေကိုထိရောက်ရောက်အသုံးချနိုင်မယ်ဆိုရင်တိကျထင်ရှားတဲ့အချက်ပေးမှု cue တွေကိုပြုလုပ်နိုင်ပြီးအမှုအကျင့်ပြောင်းလဲမှုရဲ့ပထမဆုံးအဆင့်ကိုလွယ်ကူသွားစေမှာဖြစ်ပါတယ် make it attractive အခုဆက်ပြီးဒုတိယအဆင့်ဖြစ်တဲ့စန္ဒပြင်းပြမှုနဲ့ပတ်သက်တဲ့ဆွဲဆောင်မှုရှိအောင်လုပ်ပါဆိုတဲ့ဥပဒေသားကိုဖော်ပြပေးသွားမှာပါဟုတ်ပါတယ်စိတ်ဆော်အချက်ပေးမှုတွေဘလောက်ပဲရှိရှိလုပ်ရမယ့်အလုပ်ကပြင်းစရာကောင်းနေမယ်ဆိုရင်လုပ်ဖြစ်မှာမဟုတ်ပါဘူး။ဒါကြောင့်အလုပ်ကိုလုပ်ချင်စိတ်ရှိအောင်သို့မဟုတ်ဆွဲဆောင်မှုရှိအောင်ဖန်တီးပေးဖို့လည်းမဖြစ်မနေလိုအပ်ပါတယ်။ Coffee ဆိုတဲ့စကားလုံးကိုဆန္ဒပြင်းပြမှုလို့အဓိပ္ပာယ်ဖွင့်လဲဆိုတာသိတော့မတိကျသေးပါဘူး။ Coffee ရဲ့အဓိပ္ပာယ်ကိုပိုပြီးတိကျစေရင်တော့တာယာကျေနပ်မှု pleasure လို့အဓိပ္ပာယ်ဖွင့်သင်ပါတယ်။သိပ္ပံပညာရှင်တွေကအုံနောက်ကနေထုတ်လုပ်တဲ့ဒိုပါမင်းဆိုတဲ့တာယာဟော်မုန်းကိုစောင့်ကြည့်ပြီးတော့ဆန္ဒပြင်းပြမှုဖြစ်တဲ့အချိန်အတိအကျကိုရှာဖွေထုတ်လန်းခဲ့ကြပါတယ်။အစားအသောက်အလွန်ကြော်စားတာလေ့ကျင့်ခန်းလုပ်တာ Twitter သုံးတာလိမ်ဆက်ဆန်တာမူရစ်စေးသုံးဆွဲတာအစားရှိတဲ့အမှုကျင့်တိုင်းဟာဒိုပါမင်နဲ့ဆက်ဆက်နေပြီးဒိုပါမင်ပမာဏမြင့်တက်လာချိန်မှာဆန္ဒပြင်းပြမှုတွေဖြစ်ပေါ်လာတာလို့တွေ့ရပါတယ်။ဒါကြောင့်ဆန္ဒပြင်းပြမှု coffee ဟာတာယာကျေနပ်မှု pleasure နဲ့ဓာတ်ရိုက်ချိုးကြတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်။အန်အိုစရာကောင်းတာကဒိုပါမင်ဟာတာယာမှုကိုနှစ်ဖူးတွေ့ဒူးတွေ့ခံစားရမှသာထွက်တာမျိုးမဟုတ်ပဲစိတ်ကူးနဲ့ကြံစည်စဉ်းစားပြီးလှုပ်ချင်တဲ့ဆန္ဒပြင်းပြတဲ့အခါမှာလေထွက်ပေါ်လာတယ်ဆိုတဲ့အချက်ပါပဲ။ဒါကြောင့်ကိုယ့်ရဲ့စိတ်ကိုဆန္ဒပြင်းပြလာစေခြင်းရင်ကိုတာယာတဲ့အရာတွေနဲ့ပူးတွဲပြီးမလုံးပြီးဆွဲဆောင်လို့ရပါတယ်။ဒါကို temptation boundary နည်းစနစ်လို့စာရေးသူကသုံးနှုန်းထားပါတယ်။စီးပွားရေးလုပ်ငန်းတွေဟာ temptation boundary နည်းစနစ်ကိုအရန်ကျွမ်းကျင်ကြပါတယ်။ဥပမာအားဖြင့် American ရုပ်သံလွှင့်ကုမ္ပဏီ ABC ဟာကြာသပတေးနေ့တိုင်းနာမည်ကြီး TV show တွေကိုထုတ်လွှင့်ပါတယ်။ ABC ကစိတ်အပန်းပြေစေဖို့အတွက် TV ရှေ့မှာပေါက်ပေါက်ဆုပ်စာဝိုင်းနီလေးတောက်ပြီး TV ကြည့်ကြပါလို့ပရိသတ်တွေကိုတိုက်တွန်းခဲ့ပါတယ်။အချိန်တွေကြာလာတော့လူတွေကဝိုင်းနီရဲ့ပေါက်ပေါက်ရဲ့ ABC ဇလန်းတွဲတွေရဲ့ကိုအပန်းပြေစိန်ခံစရာတစ်ခုဖြစ်ပူးတွဲမြင်လာကြပါတယ်။ဒါဟာ ABC ရဲ့ temptation boundary နည်းဗျူဟာပါပဲ။အလုပ်တစ်ခုကိုလုပ်ဖြစ်ဖို့အတွက်လည်းဒီနည်းဗျူဟာကိုအသုံးပြုလို့ရပါတယ်။ဥပမာအားဖြင့်ကိုမကြိုက်တဲ့အိမ်လုပ်တွေကိုလုပ်ရမယ်ဆိုပါစို့
ဒါဆိုရင်အိမ်လုပ်တွေလုပ်နေချိန်မှာကိုကြိုက်တဲ့တချမ်းလေးတွေဖွင့်ထားလိုက်ပါအချိန်ကြာလာတာနဲ့အမျှအိမ်မှုကိစ္စတွေကိုကိုအကြိုက်ဆုံးတခြင်းတွေနဲ့တွဲမြင်လာမှာဖြစ်ပြီးစိတ်နှောက်ယှက်သိမ့်မဖြစ်တော့တာကိုတွေ့ရပါလိမ့်မယ်ဒီ temptation Bentley နည်းစနစ်ကိုရှေ့မှာပြောခဲ့တဲ့ habit stacking နည်းစနစ်နဲ့လည်းတွဲသုံးလို့ရပါတယ်ဥပမာအားဖြင့်ငါဖြစ်စောခဏကြည့်ချင်တယ်ဒါပေမဲ့မကြည့်ခင်မှာထိုင်ထလေးချိန်က2ခါလောက်လုပ်မယ်ဆိုတာမျိုးပေါ့coffee ဖြစ်စေဖို့အတွက်လူတဦးချင်းစီသားမကအစုအဖွဲ့လိုက်လဲဆွဲဆောင်လို့ရပါတယ်လူဆိုတာအဖွဲ့အစည်းနဲ့နေကျင်စိတ်ရှိတဲ့တရားဖြစ်ပြီးကိုယ့်ရဲ့ပတ်ဝန်းကျင်ကလက်ခံထားတဲ့အမှုကျင့်တွေကိုလည်းမွေးမြူကျင့်သုံးလို့စိတ်ရှိကြပါတယ်လူတွေဟာကိုယ်နဲ့နှီးစပ်တဲ့သူတွေကိုယ်နဲ့သက်ဆိုင်တဲ့အသင်းအဖွဲ့တွေအာဏာရှိတဲ့အဖွဲ့အစည်းနဲ့လူပုဂ္ဂိုလ်တွေကိုအတူယူတတ်ကြတယ်လို့စာရေးသူကဆိုပါတယ်တခါတလေမှဆိုရင်ဘာမှမမေးမြန်းမစူးစမ်းပဲပတ်ဝန်းကျင်ကလူတွေလှုပ်တဲ့အတိုင်းလိုက်လှုပ်တာမျိုးတောင်ရှိတတ်ပါသေးတယ်ဒါကြောင့်ကိုယ်နဲ့ရွေးချက်ချင်းတူတဲ့အသင်းအဖွဲ့တွေသို့မဟုတ်ကိုလေးစားအားကြရတဲ့ပတ်ဝန်းကျင်တွေနဲ့ထိတွေ့ဆက်ဆံပေးခြင်းဟာအလုပ်ကိုဆွဲဆောင်မှုရှိစေပြီးစိတ်ဆန္ဒပြင်းပြမှုကိုဖြစ်ပေါ်စေနိုင်တဲ့နည်းလမ်းတစ်ခုပဲဖြစ်ပါတယ်။ Make it easy အခုဆက်ပြီးတတိယအဆင့်ဖြစ်တဲ့တုံ့ပြန်မှုနဲ့သက်ဆိုင်တဲ့ဥပဒေသားတွေကိုဖော်ပြပေးပါမယ်။ Response နဲ့ပတ်သက်တဲ့ဥပဒေသားကတော့လွယ်ကူအောင်လုပ်ပါဆိုတဲ့ဥပဒေသားဖြစ်ပါတယ်။အလုပ်တစ်ခုလုပ်ဖို့အတားအဆီးတွေကိုပို့ပြီးတော့ကြော်ဖြတ်ရလေ။အဲ့ဒီအလုပ်ကိုမလုပ်ဖြစ်လေပါပဲဥပမာအားဖြင့်အချက်ပေါင်းများစွာကလစ်နှိပ်ပြီးမှဖွင့်လို့ရတဲ့ website တစ်ခုဟာတစ်ချိန်နဲ့နှိပ်ရုံနဲ့ဖွင့်လို့ရတဲ့ website ထက်လူကြည့်နေပါလိမ့်မယ်ဒါကြောင့်အတားအဆီးများပြီးလောက်ရခက်တဲ့ပတ်ဝန်းကျင်မျိုးမှာအလေးချင်းတစ်ကိုပြုစုပြောထားဖို့မကြိုးစားသင့်ပါဘူးဥပမာအားဖြင့်ကိုရွေးချယ်ထားတဲ့ gym ကစားရုံဟာကိုနေ့စဉ်သွားလာနေတဲ့လမ်းကြောင်းပေါ်မှာရှိမနေသင့်ဘူးဆိုရင်ကိုသွားနေကြလမ်းကြောင်းပေါ်မှာရှိတဲ့ gym ကိုပြောင်းပြီးတော့ကစားသင့်ပါတယ်တကယ်လို့အိမ်ဟာဆော့ဆော့ဝင်ကျင်နေဆိုရင်လေ TV ကိုအိတ်ခမ်းထဲမှာမထားပဲအိတ်ခမ်းထဲကိုရွှေ့ထားရမှာဖြစ်ပါတယ်အလုပ်တစ်ခုကိုလွယ်ကူအောင်လုပ်ဖို့အတွက်အကောင်းဆုံးနည်းလမ်းကတော့ကြိမ်ပန်များစွာပြုလုပ်ခြင်းဖြစ်ပါတယ်ဒါနဲ့ပတ်သက်လို့ Florida တက္ကသိုလ်ကရုပ်ရှင်ဓာတ်ပုံရိုက်ကူးရေးဆိုင်ရာ Professor တယောက်ဖြစ်တဲ့ Jerry Usman ဟာသူ့ရဲ့ကျောင်းသားတွေကိုအုပ်စုနဲ့စုခွဲပြီးတော့လက်တွေ့စမ်းသပ်မှုပြုလုပ်ခဲ့ပူပါတယ်ပထမအုပ်စုကိုဓာတ်ပုံအရေးအတွက်ပေါ်မူတည်ပြီးအဆင့်သတ်မှတ်ချက်ပေးမယ်လို့ပြောထားပါတယ်ဒုတိယအုပ်စုကိုတော့ဓာတ်ပုံရဲ့အရေးသွေးပေါ်မူတည်ပြီးအဆင့်သတ်မှတ်ချက်ပေးမယ်လို့ကြေညာထားပါတယ်စာသင်နှစ်အဆုံးမှာတော့အရေးသွေးကောင်းတဲ့ဓာတ်ပုံတွေအားလုံးဟာ quality အရေးအတွက်အုပ်စုကနေသာထွက်ပေါ်လာတာကို Jerry တွေ့ရှိခဲ့ရပါတယ်အဲ့ဒီကျောင်းသားတွေကဓာတ်ပုံတွေအများကြီးရိုက်လိုက်အလင်းအမောင်တွေချိန်လိုက်နဲ့ထက်ခါလေ့ကျင့်ခဲ့ကြတာကြောင့်ကျွမ်းကျင်အဆင့်ကိုရောက်သွားကြတာဖြစ်ပါတယ်။အရေးသွေးကိုဦးစားပေးတဲ့အုပ်စုကတော့စဉ်းစားလုံးနေကြပြီးလက်တွေ့မလုပ်ဖြစ်တာကြောင့်နောက်ဆုံးမှာတာမန်အဆင့်ဓာတ်ပုံတွေကိုပဲဖန်တီးနိုင်ခဲ့ကြပါတယ်။ဒါအပြင်ဆင်မှုနဲ့လက်တွေ့လုပ်ကိုင်မှုရဲ့ကွဲပြားခြားနားချက်ပါပဲ။လူအများစုဟာတခုခုမလုပ်ခင်မှာအစီအစဉ်တွေဆွဲကြ view ဟာတွေချကြတင်ယူလေ့လာမှုတွေလုပ်ကြနဲ့အချိန်ကုန်တတ်ကြပါတယ်ဒီအလုပ်တွေအားလုံးဟာကောင်းတဲ့အရာတွေပါပဲဒါပေမဲ့အဲ့ဒီအလုပ်တွေဟာတကယ်အရာလက်ကိုတော့ထွက်မလာစေနိုင်ပါဘူးလိုအပ်တာထက်ပိုပြီးပြင်ဆင်မှုတွေလုပ်နေခြင်းဟာအချိန်ဆွဲမှုပုံစံတစ်ခုအဖြစ်အသွင်ပြောင်းသွားပြီးကိုသွားမဲ့လမ်းကြောင်းကိုနှောင့်နှေးစေနိုင်ပါတယ်ဒါကြောင့်ရလက်ကောင်းဖို့သိစဉ်းစားမနေပဲလက်တွေ့လုပ်ဖြစ်ဖို့ကိုပဲအာရုံစိုက်တင်ပါတယ်အလုပ်ကိုဘလောက်ကြာလုပ်တယ်လဲဆိုတာထက်ဘယ်နှကြိမ်ထက်ခါလုပ်တယ်လဲဆိုတာကသာပိုအရေးကြီးပါတယ်အလုပ်တစ်ခုကိုကြိမ်ဖန်များစွာလက်တွေ့လုပ်လာနိုင်ရင်ဒီအလုပ်ဟာလွယ်ကူလာပြီးတဖြည်းဖြည်းနဲ့အမှုအကျင့်တစ်ခုဖြစ်လာပါလိမ့်မယ်အလုပ်ကိုလွယ်ကူအောင်လုပ်ဖို့အတွက်နောက်ထပ်နည်းစနစ်တစ်ခုကတော့2မိနစ်စီးမြင်ကိုလိုက်နာဖို့ဖြစ်ပါတယ်ဒီစီးမြင်ကတော့အလေးအကျင့်တစ်ခုကိုစလုပ်ချိန်မှာအချိန်2မိနစ်ထက်ပိုမလုပ်ရဘူးဆိုတဲ့သတ်မှတ်ချက်ဖြစ်ပါတယ်ဥပမာအားဖြင့်ညမအိတ်ခင်စာဖတ်တဲ့အလေးထားတစ်ခုကိုပြုစုပြောထောင်ခြင်းနဲ့ဆိုရင်ညမအိတ်ခင်စာဖတ်မယ်ဆိုတာမျိုးထက်ညမအိတ်ခင်စာတစ်မျက်နှာဖတ်မယ်ဆိုတာမျိုးနဲ့အစပြုသင်ပါတယ်ဘလို့အရာကိုမစိုးအစပိုင်းမှာ2မိနစ်လောက်နဲ့စတင်စမ်းသပ်ကြည့်တဲ့ပုံစံမျိုးနဲ့သွားသင်ပါတယ်အဓိကကတော့အလုပ်ကိုပြင်းစရာကောင်းတဲ့အနေအထားတစ်ခုမှာမရောက်ခင်အထိပဲလုပ်ရမှာဖြစ်ပါတယ်နောက်ပိုင်းမှာအချိန်ကြာလာတာနဲ့အမျှ2မိနစ်ဆိုတဲ့အချိန်ကန့်သက်ချက်ကြီးကိုမေ့သွားပြီးတော့ကိုဖြစ်ချင်တဲ့အလေးထားတစ်ခုကိုအောင်မြင်ပြိုးထောင်နိုင်မှာဖြစ်ပါတယ်အထက်မှာပြောခဲ့တဲ့ make it obvious make it attractive make it easy ဆိုတဲ့ဥပဒေသား3ခုဟာလက်ရှိအချိန်မှာအလုပ်လုပ်ဖြစ်စေဖို့အတွက်အထောက်အကူပေးနိုင်ပါတယ်။ဒါပေမဲ့ဒီအလုပ်တွေကိုအနာဂတ်မှာဆက်ပြီးတော့ထက်ခါလုပ်နိုင်ဖို့အတွက်စတုတ္ထဥပဒေသားဖြစ်တဲ့စိတ်ကြည်နက်မှုရအောင်လုပ်ပါဆိုတဲ့ဥပဒေသားကိုပါကျင့်သုံးလိုက်နာဖို့လိုအပ်မှာဖြစ်ပါတယ်။
ဒီဥပဒေတာဟာအမှုအကျင့်ဖြစ်ပေါ်မှုရဲ့၄ခုမြောက်အဆင့်ဖြစ်တဲ့ရလက်နဲ့အတူတူပါပဲအားလုံးသိကြတဲ့အတိုင်းပဲအကျင့်ဆိုးတွေဟာခဏတာစိတ်ကျေနပ်မှုကိုရစေနိုင်ပြီးရေရှည်မှာတော့ဆိုးကျိုးတွေကိုဖြစ်ပေါ်စေပါတယ်အကျင့်ကောင်းတွေကတော့လက်ရှိအချိန်မှာစိတ်မသက်မသာဖြစ်နိုင်ပေမဲ့ရေရှည်မှာတော့အကျိုးအမြတ်ရှိစေပါတယ်ဒါပေမဲ့ပြဿနာကလူသားတွေရဲ့အုံနောက်ကချက်ချင်းလက်ငင်းစိတ်ကျေနပ်မှုရတဲ့အလုပ်တွေကိုသာလုပ်ချင်ကြခြင်းပါပဲဒါကတော်တော်ကြီးမားတဲ့ဝီရောတီတစ်ခုပါချက်ချင်းလက်ငင်းအကျိုးကျေးဇူးခံစားခြင်းနဲ့စိတ်ဟာရှေးခေတ်လူသားတွေအတွက်တော့အကျိုးရှိခဲ့ပါတယ်သူတို့မှာအစားအစာကိုလည်းတနေ့စာတနေ့လိုက်ရှာကြတယ်တောရိုင်းတရိတ်ဆန်တွေလက်ကနေလွတ်အောင်ပြေးရတယ်ပြီးတော့မုံတိုင်းတွေတိုင်ရင်လေခိုနားစရာရဖို့ချက်ချင်းရှာဖွေကြရပါတယ်သူတို့ခေတ်သူတို့ခါတုန်းကတော့ချက်ချင်းလည်းငင်အကျိုးကျေးဇူးရကျင်စိတ်ဟာအသုံးဝင်တဲ့စိတ်သက်ပါပဲဒီစိတ်သက်ကြောင့်လေလူသားမျိုးနွယ်ဟာစင်ကဲပြောင်းလဲပြီးရှင်သန်နိုင်ခဲ့တာပေါ့ဒါပေမဲ့လူသားမျိုးနွယ်တွေရဲ့အမှုအကျင့်ပိုင်းဆိုင်ရာတွေခိမိလာတဲ့အချိန်မှာတော့လက်ငင်းအကျိုးကိုလူလားမှုကစိုးကျိုးတွေဖြစ်လာစေခဲ့ပါတယ်လက်ရှိအချိန်မှာတက္ကနာတာရေးသားခိုးလိုက်ခြင်းကရေရှည်မှာကြီးမားတဲ့ထိခိုက်နစ်နာမှုတွေကိုဖြစ်ပေါ်စေပါလိမ့်မယ်ဒါပေမဲ့လည်းလူသားတွေရဲ့စင်ကဲပြောင်းလဲမှုကလူမှုဆက်ဆံရေးတိုးတက်ပြောင်းလဲမှုကိုလိုက်မမီခဲ့ဘူးလို့ပဲပြောရမယ်ထင်ပါတယ်။အခုအချိန်ထိလူသားမျိုးနယ်တွေမှာလက်ငင်းအကျိုးကျေးဇူးကိုလူကျင်တဲ့စိတ်ဓာတ်ကခိုင်ခိုင်မာမာအမြင့်တွယ်နေစေပါပဲ။ဒီတော့အလေးချင်းတစ်ခုတိဆောက်ဖို့အတွက်လက်ငင်းအကျိုးကျေးဇူးရှိအောင်ကြံဖန်တက်ဖို့လိုအပ်လာပါတော့တယ်။တကယ်လို့ကိုကအရက်လျှော့တောက်ဖို့ကြိုးစားနေတယ်ဆိုကြပါစို့။အရက်လျှော့တောက်ရတာကတော့ကိုဘယ်နည်းနဲ့မှစိတ်ကျေနပ်မှုကိုဖြစ်စေနိုင်မှာမဟုတ်ပါဘူးဒါပေမဲ့ကိုကအဲ့ဒီအနေအထားကိုပြောင်းပြန်ဖြစ်အောင်ဖန်တီးနိုင်ပါတယ်ဥပမာအားဖြင့်ရမကတစ်မျိုးမျိုးကိုဝယ်ချင်လာပြီးဆိုရင်အဲ့ဒီအရက်ဝယ်မဲ့ပိုက်ဆံကိုဘဏ်အကောင့်တစ်ခုခုတည်းကိုထည့်ထားလိုက်ပါပြီးတော့အဲ့ဒီဘဏ်အကောင့်ကိုကိုလိုချင်တဲ့ပစ္စည်းတစ်ခုခုရဲ့နာမည်ပေးလိုက်ပါဥပမာအားဖြင့်ကိုဝယ်ချင်နေတဲ့လမ်းလျှောက်ဆက်ဆိုတဲ့နာမည်မျိုးပေါ့အဓိကကတော့ချက်ချင်းလက်ငင်းတွန်းအားဖြစ်စေမဲ့ရေတိုရလက်တစ်ခုကိုဖန်တီးပေးဖို့ပါပဲဒါပေမဲ့အရက်တောက်မဲ့ပိုက်ဆံနဲ့စီးလေးတောက်တာမျိုးတော့မလုပ်ပါနဲ့အဲဒီလိုလုပ်ရင်အကျဉ်းစိုးတစ်ခုကိုရပ်တန့်ဖို့ကြိုးစားနေရင်နောက်အကျဉ်းစိုးတစ်ခုကိုမွေးမြူနေရတယ်လို့ဖြစ်သွားပါလိမ့်မယ်နောက်ပိုင်းမှာရေရှည်အကျိုးကျေးဇူးကတဖြည်းဖြည်းနဲ့တိတာထင်ရှားလာတဲ့အခါမှာတော့ရေတိုအကျိုးကျေးဇူးတွေကိုမိကိုနေရမှုကနေလွတ်ကင်းသွားပါလိမ့်မယ်ခြုံပြောရရင်တော့ရေရှည်အကျိုးကျေးဇူးမလာသေးခင်မှာလက်ငင်းအကျိုးကျေးဇူးနဲ့အများခေါ်ထားတဲ့သဘောပါပဲနောက်ဆုံးတစ်ချက်အနေနဲ့ဖြစ်ပြောချင်တာကတော့အလေးထားတစ်ခုကိုအောင်မြင်ပြုစုပြိုးထောင်ပြီးတာတောင်မှအကျင့်ပြတ်တော်တာမျိုးဖြစ်လာနိုင်သေးတယ်ဆိုတဲ့အချက်ပါပဲအဲဒီလိုအကျင့်မပြတ်အောင်ကာကွယ်နိုင်ဖို့အတွက်ကိုယ့်ရဲ့အလေးထားတွေကိုမျက်စိမပြတ်စောင့်ကြည့်ပေးရမှာဖြစ်ပါတယ်ဒါကိုအလေးကျင့်တွေကိုစောင့်ကြည့်ခြင်းလို့ခေါ်ပါတယ်အလေးထားတွေကိုမျက်စိမပြတ်စောင့်ကြည့်ခြင်းက make it obvious make it attractive make it easy ဆိုတဲ့ဥပဒေသ၃ခုကိုလည်းပြည့်စုံစေပါလိမ့်မယ်ကိုယ့်ရဲ့တနေ့တာအလေးကျင့်တွေကိုပြက်ကလေးတစ်ခုပေါ်မှာကြက်ချီကက်သင်္ကေတ X လေးတွေနဲ့မှတ်သားပြီးနေ့စဉ်စောင့်ကြည့်ခြေရာခံတာမျိုးလုပ်နိုင်ပါတယ်ဒီလိုစောင့်ကြည့်ခြေရာခံမဲ့ကိရိယာကိုလည်း viewer မြောက်တဲ့နေရာတစ်ခုမှာထားသင့်ပါတယ်ဥပမာအားဖြင့်ကိုအမြဲတမ်းမျက်မှန်တမ်းမိမဲ့နေရာမျိုးပေါ့လူအများစုဟာမှတ်တမ်းမလုပ်ကြတဲ့အတွက်သူတို့ရဲ့စွမ်းဆောင်ရည်နဲ့တိုးတက်မှုတွေကိုလူရာထက်ပိုပြီးအထင်ကြီးမိတတ်ကြပါတယ် habit tracking မှတ်တမ်းလေးတွေကတော့ကိုယ့်ရဲ့တိုးတက်မှုကိုအမှန်တမ်းယူသားသားဖော်ပြပေးကြပါလိမ့်မယ် habit tracking ရဲ့အကြီးမားဆုံးအကျိုးကျေးဇူးကတော့ကိုယ့်ရဲ့တိုးတက်မှုတွေကိုလက်တွေ့မြင်နေရတဲ့အတွက်စိတ်အားတက်ကြွမှုနဲ့စိတ်ကြည်နပ်မှုတွေကိုဖြစ်ပေါ်စေနိုင်ခြင်းပါပဲပြက်ကလေးပေါ်ကစက်ချီကလေးတွေအလုပ်ပြီးစီကြောင်အမှန်ကြလေးတွေဟာအုံနောက်မှာစိတ်ကြည်နပ်မှုတွေကိုဖြစ်ပေါ်စေပါလိမ့်မယ်စိတ်ကြည်နပ်မှုရှိလာလေအဲ့ဒီအလေးအကျင့်ကောင်းတွေကိုရေရှည်ဆက်လုပ်ချင်စိတ်ရှိလာလေပါပဲဒါပေမဲ့တခုသတိထားရမှာကတော့ဒီလိုတိုင်းတာမှုတွေစောင့်ကြည့်မှုတွေဟာအထောက်အကူပြုကိရိယာတသက်ပဲဆိုတာကိုမှတ်ထားဖို့ပါပဲတချို့လူတွေကမှတ်တမ်းတင်ဖို့ပဲစိတ်စောနေပြီးအလုပ်ကိုတော့လျင်သွားတတ်ကြပါတယ်အဲ့ဒါကြောင့်နွားရှိထွန်ကျူးတယ်လို့မဖြစ်အောင်ဂရုစိုက်ရမှာဖြစ်ပြီးအလုပ်ကိုတေချာလုပ်ပြီးမှသာမှတ်တမ်းတင်ဖို့အာရုံစိုက်ရမှာဖြစ်ပါတယ်ဒါပေမဲ့ဒီလိုစောင့်ကြည့်သတိထားနေတဲ့ကြားတွေကပဲအကျင့်ပြတ်သွားမိတဲ့အခိုက်အတန့်မျိုးတွေလည်းရှိလာနိုင်သေးတာပါပဲတစ်ချိန်တစ်ခါလောက်ပြက်ကွက်တာကခွင့်လွှတ်လို့ရနိုင်ပေမဲ့နှစ်ကြိမ်သုံးကြိမ်အထိဖြစ်လာပြီးဆိုရင်တော့မကောင်းတဲ့အလေးကျင့်တစ်ခုအစပြိုးလာနိုင်ပြီလို့ပြောရမှာဖြစ်ပါတယ်ဒါကြောင့်ကိုယ့်ရဲ့အလေးထားအကောင်းကိုတရက်လောက်ပြက်ကွက်မိပြီဆိုတာနဲ့စီးကျက်မိအောင်တက်နိုင်သမျှပြန်လုပ်ရမှာဖြစ်ပြီးနောက်တစ်ရက်မှာထပ်မပြက်ကွက်ဖို့ကြိုးစားရမှာဖြစ်ပါတယ်ဒီဒုတိယခန်းမှာပြောခဲ့သမျှကိုခြုံပြီးပြန်ပြောရရင်တော့အလေးကျင့်ကောင်းတွေဖြစ်ပေါ်စေဖို့အတွက်ဥပဒေသ၄ခုရှိပါတယ်ဒီဥပဒေသ၄ခုဟာအလေးကျင့်တွေကိုဖြစ်ပေါ်စေတဲ့အဆင့်၄ဆင့်နဲ့လည်းအတူတူပါပဲအဲ့ဒါကတော့
ထင်ရှားအောင်လုပ်ခြင်း made it obvious ဆွဲဆောင်မှုရှိအောင်လုပ်ခြင်း make it attractive လွယ်ကူအောင်လုပ်ခြင်း make it easy စိတ်ကြည်နက်မှုရအောင်လုပ်ခြင်း make it satisfying တို့ပဲဖြစ်ပါတယ်ရှေ့ခန်းမှာရိုးရှင်းတဲ့ဥပဒေသားလေးခုကိုခြေခံပြီးအလေးထားအကောင့်တွေကိုမွေးမြူတဲ့နီးလန်းတွေကိုပြောပြပေးခဲ့ပြီးပါပြီဒီခန်းမှာတော့အဲ့ဒီဥပဒေသားလေးခုကိုပြောင်းပြန်အသုံးချပြီးမကောင်းတဲ့အလေးကျင့်တွေကိုရက်တက်ဖယ်ရှားပုံတွေကိုဆွေးနွေးဖော်ပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံးပထမဥပဒေသားရဲ့ပြောင်းပြန်ဖြစ်တဲ့တတိမထားမိအောင်လှုပ်ခြင်းကိုကြည့်ကြရအောင်။ VNN စစ်ပွဲဆင်နွှဲနေတာ16နှစ်မြောက်ဖြစ်တဲ့1980ခုနှစ်မှာအမေရိကန်အထက်လွှတ်တော်အမတ်2ဦးဟာ VNN ကိုလာရောက်ခဲ့ပါတယ်။သူတို့အနေနဲ့အဲ့ဒီမှာတာဝန်ကျနေတဲ့အမေရိကန်အရာရှိတွေနဲ့စစ်သား15ရာခိုင်နှုန်းလောက်ကဘိန်းဆွဲနေတာကိုတွေ့ရှိခဲ့ပါတယ်။နောက်ထပ်စုံစမ်းစစ်ဆေးမှုတွေအရ VNN မှာတာဝန်ကျတဲ့အဖွဲ့ဝင်35ရာခိုင်နှုန်းလောက်ကဘိန်းဖြူကိုစမ်းသပ်သုံးစွဲခဲ့ကြပြီး20ရာခိုင်နှုန်းလောက်ကဘိန်းဆွဲကုန်တယ်လို့သိခဲ့ရပါတယ်။ဒီသတင်းဟာအမေရိကန်ပြည်သူတွေကိုအထိတ်တလန့်ဖြစ်စေခဲ့ပြီးအစိုးရကလည်းဒီပြဿနာကိုဝင်ရောက်ဖြေရှင်းဖို့ကြိုးစားခဲ့ရပါတယ်။လူအလုံးကလည်းဒီစီးဆွဲနေတဲ့စစ်သားတွေဟာသူတို့ရဲ့လက်ကျန်ဘဝမှာမူရစ်ဆေးရဲ့အသားကောင်တွေအနေနဲ့ဖြတ်တန်းသွားကြရလိမ့်မယ်လို့ထင်ခဲ့ကြတာပါ။ဒါပေမဲ့နောက်ပိုင်းမှာထူးဆန်းမှုတစ်ခုဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒီစီးဆွဲနေတဲ့စစ်သားတွေအိမ်ပြန်ရောက်လာချိန်မှာသူတို့ထဲက9ရာခိုင်နှုန်းလောက်ပဲတစ်နှစ်အတွင်းရင်းထားခဲ့ကြပြီး12ရာခိုင်နှုန်းလောက်ကတော့3နှစ်အတွင်းမှာရင်းပြန်ထားခဲ့ကြပါတယ်။ဒါပေမဲ့ခြုံပြီးကြည့်လိုက်ရင်တော့စီးဆွဲနေတဲ့စစ်သား10ယောက်မှာ9ယောက်ကချက်ချင်းစီးပြတ်သွားကြတာကိုတွေ့ခဲ့ရပါတယ်။ဒါဆိုရင်အမေရိကန်စစ်တပ်မှာဒီလိုစီးဆွဲတာကိုကုသနိုင်တဲ့အထူးနည်းစနစ်တွေများရှိနေလို့လား။အဲ့လိုလည်းမရှိပါဘူး။တကယ်တော့အမေရိကန်စစ်သားတွေဟာ VNN မှာမူရစ်ဆေးသုံးဖို့အတွက်အချက်ပေးမှုတွေကိုနေရာအနှံ့မှာထင်ထင်ရှားရှားတွေ့မြင်နေရတာကြောင့်သာဆေးဆွဲခဲ့ကြတာဖြစ်ပါတယ်။ဥပမာအားဖြင့်အိမ်နဲ့ဝေးနေရတာဖိအားတွေများတာဆေးဆွဲနေတဲ့တပ်ဖွဲ့ဝင်တွေကိုတွေ့မြင်နေရတာဘိန်းဖြူကိုအလွယ်တကူရနေတာအစရှိတဲ့အချက်တွေဟာထင်ရှားတဲ့စိတ်ဆော်မှုတွေပါပဲ။သူတို့အိမ်ပြန်ရောက်တဲ့အချိန်မှာတော့ဒီလိုကျူတွေမရှိတော့တဲ့အတွက်ဘိန်းဖြူကိုမတောင်းတကြတော့ပါဘူး။ဒါကြောင့်ဆွဲဆောင်မှုတွေကိုထိန်းချုပ်တောင့်ခံနေမယ့်အစားစိတ်ဆော်မှုတွေမရှိတဲ့ပတ်ဝန်းကျင်မှာနေထိုင်လိုက်တာကပိုပြီးတော့ထိရောက်မှုရှိပါလိမ့်မယ်။ကိုဖိအားပေးပြီးထိန်းချုပ်တဲ့နီလန်ဟာရေရှည်မှာတိတ်အလုံးမဖြစ်ပါဘူး။ဒါကြောင့်မို့မကောင်းတဲ့ပတ်ဝန်းကျင်ကိုဝီဝီကရှောင်နေခြင်းကသာအထိရောက်ဆုံးပါပဲ။မမြင်ရရာကိလေသာသူ့ဟာသူငြိမ့်သည်ဆိုတဲ့စကားအတိုင်းပေါ့။အလုံးမှာအာယုံစိုက်နိုင်ခြင်းအီလက်ထရောနစ်ကိရိယာတွေကိုမမြင်ရတဲ့ခဝေးဝေးမှာသွားထားလိုက်ပါ။ဝိုင်းတောက်တာကိုရှော့ချခြင်းဝိုင်ပလင်းတွေကိုရေခဲတက်တာတွေမထည့်ပဲစတိုကန်ထဲမှာထည့်သိမ်းထားလိုက်ပါအခုဆက်ပြီးဒုတိယဥပဒေသားရဲ့ပြောင်းပြန်ဖြစ်တဲ့စွဲဆောင်မှုမရှိအောင်လုပ်ခြင်းကိုလေ့လာကြည့်ကြရအောင်ပါဘလူအမှုအကျင့်မျိုးကိုမဆိုအပေါ်ယံဆန္ဒပြင်းပြမှုအဆင့်နဲ့နက်နက်ရှိုင်းရှိုင်းဆန္ဒပြင်းပြမှုအဆင့်ဆိုပြီးနှစ်မျိုးကွဲပြားပါတယ်ဥပမာအားဖြင့်ဆေးလိပ်တောက်ခြင်းမှာဆိုရင်အပေါ်ယံအဆင့်ကနီကိုတင်ဆွဲတဲ့အဆင့်မှာပို့ပြီးတော့နှိုက်ဆိုင်တဲ့အဆင့်ကတော့စိတ်ဖိစီးမှုတွေကနေတက်တာခြင်းတဲ့အဆင့်သို့မဟုတ်လူမှုဆက်ဆံရေးအရာလိုအပ်တဲ့အဆင့်မှာဒါပေမဲ့ဆေးလေးတောက်ခြင်းဟာတကယ်ရောကိုယ့်ရဲ့အုံနှောင်းနဲ့အာယုံကြောတွေရဲ့ဖိအားတွေကိုတက်တာစေပါသလားအဖြေကတော့ no ပါပဲ cigarette ကကိုယ့်ရဲ့အာယုံကြောစနစ်တွေကိုပျက်စီးသွားအောင်ပါဖျက်ဆီးပြနိုင်ပါတယ် cigarette မတောက်ရင်ရောလူပေါင်းမဆက်နိုင်တော့ဘူးလားအဲ့ဒီအတွက်အဖြေကလည်း no ပါပဲဒါကြောင့်ကိုယ့်အနေနဲ့အထူးကလောက်ရမယ့်အရာကဆေးလိပ်တောက်တာကအကျိုးရှိတယ်လို့ထင်နေတဲ့စိတ်ကိုပြောင်းပြန်လှမ်းပြီးဆေးလိပ်တောက်ခြင်းကိုဆွဲဆောင်မှုရှိအောင်လုပ်ဖို့ဖြစ်ပါတယ်။ဆေးလိပ်ဖြစ်နိုင်မယ်ဆိုရင်ငွေကုန်ကြေးကြလည်းတတ်တာမယ်။ကျန်းမာရေးကိုလည်းပိုကောင်းလာစေပြီးတာယာလှပတဲ့အနာဂတ်ကိုပိုင်ဆိုင်နိုင်စေမယ်လို့တွေးလိုက်ပါ။ဒါဆိုရင်ဆေးလိပ်ကကိုယ့်ကိုတိတ်ပြီးဆွဲဆောင်နိုင်တော့မှာမဟုတ်ပါဘူး။တတိယမြောက်ဥပဒေသားရဲ့ပြောင်းပြန်ကတော့ခက်ခဲအောင်လုပ်ခြင်းဖြစ်ပါတယ်။ဒီနေရာမှာVeda Hugo လို့ခေါ်တဲ့အချိန်ဆွဲတက်တဲ့စာရေးဆရာတစ်ယောက်အကြောင်းကိုပြောပြပါမယ်။တစ်ချိန်မှာ Hugo ဟာလူမှုရေးကိစ္စတွေနဲ့အချိန်ကုန်နေပြီးစာရေးတဲ့အလုပ်ကိုလက်ရင်းနေခဲ့ပူပါတယ်။စာအုပ်ထုတ်ဝေသူကသူ့ရဲ့နောက်စာအုပ်အသစ်ကို6လအတွင်းအပြည့်ရရမယ်လို့ရက်ချိန်ပေးလိုက်ပါတယ်။အဲ့ဒီအချိန်ကျမှ Hugo ဟာသူ့အနေနဲ့အချိန်ထပ်ဖြုံလို့မရတော့မှသတိပြုခဲ့မိပါတယ်။ဒါကြောင့်သူဟာနည်းနည်းတောင်းနိုင်ပေမဲ့အရန်ထိရောက်တဲ့အဆုံးဖြတ်ချက်တစ်ခုကိုချမှတ်ခဲ့ပါတော့တယ်။အဲ့ဒါကတော့သူ့အင်ကြီးအဝတ်စားအလုံးကိုဗီဒီယိုထဲမှာတော့ပိတ်လိုက်ပြီးအပြစ်မထွက်ဖြစ်အောင်စီစဉ်လိုက်ပြီးဗီဒီယိုတော့ကိုလည်းသူ့ရဲ့လက်ထောက်စီမှာအပ်ထားလိုက်ပါတယ်။ဟူဂိုဟာ1830ခုနှစ်စောင်းရသည့်တစ်လျှောက်လုံးမှာလုံးဝအိမ်ပြင်မထွက်ပဲစာကိုသာအသေးအတန်ရေးသားခဲ့ပြီး The Handbook of Notre Dame ဆိုတဲ့စာအုပ်ကို1830ခုနှစ်အစောပိုင်းနောက်ဆုံးရက်ချိန်မတိုင်ခင်နှစ်ပတ်အလိုမှာထုတ်ဝေနိုင်ခဲ့ပါတယ်။ဟူဂိုဟာ
အင်ဂျီတွေကိုတော့ခတ်သိမ်းလိုက်ပြီးအပြင်ထွက်ဖို့ခက်ခဲသွားအောင်လုပ်လိုက်တဲ့အတွက်စာပုံမှန်ရေးတဲ့အလေးချိန်ကိုပြုစုပြိုးထောင်နိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ဝိတ်ချခြင်းနဲ့ဆိုရင်အစားအသောက်လာချပေးမဲ့လူကိုတဝက်ပဲထည့်ပေးဖို့ကြိုးမထားလိုက်ပါ။တကယ်လို့ဂိမ်းကစားတာရှော့ခြင်းနဲ့ဆိုရင်လေမိသားစုတွေကတယောက်ယောက်ကိုဂိမ်းဆက်ပေးပြီးဗီဒီယိုတွေတော့ခတ်ထားခိုင်းလိုက်ပါ။ကစားသိတဲ့အချိန်ဆိုရင်တော့ကိုဖွင့်ခိုင်းကစားပြီးတာနဲ့တော့ပြန်ခတ်ပြီးသူ့ကိုပြန်သိမ်းခိုင်းမယ်ဆိုရင်ဂိမ်းကစားတဲ့အချိန်ကိုထိန်းချုပ်လာနိုင်ပါလိမ့်မယ်။နောက်ဆုံးအနေနဲ့စတုတ္ထဥပဒေသားရဲ့ပြောင်းပြန်ဖြစ်တဲ့နှစ်သက်စရာမကောင်းအောင်လုပ်ခြင်းကိုဖော်ပြသွားပါမယ်။ American လေတပ်ကလေယာဉ်မှူး Roger Fisher ဟာနျူကလ িয়ার စစ်ပွဲကိုကာကွယ်နိုင်မဲ့စိတ်ဝင်စားစရာ idea တစ်ခုကိုအကြံပေးခဲ့ပူပါတယ်။ American သမ္မတဟာအနုမြူဘုံပြင်လွှတ်ဖို့အမိန့်ပေးခွင့်ရှိပေမဲ့ဒီအနုမြူဘုံကြောင့်လူတွေတည်ကြည်ကြတာကိုတော့မမြင်ဘူးကြဘူးလို့ Fisher ကယုံကြည်ပါတယ်။ဒါကြောင့်သူကနျူကလ িয়ার ပြစ်လွှတ်နိုင်တဲ့စကဝတ် password ထည့်သွင်းထားတဲ့ဘူးလေးကိုအိမ်ဖြူတော်မှာတာဝန်ကျတဲ့ဝန်ထမ်းတစ်ယောက်ရဲ့နှလုံးသားထဲမှာထည့်သွင်းမြုပ်နှံဖို့အကြံပြုခဲ့ပါတယ်။ဒါဆိုရင်နျူကလ িয়ার ဘုံကိုပြစ်လွှတ်ခြင်းတဲ့သမ္မတအနေနဲ့အနည်းဆုံးတော့အိမ်ဖြူတော်ကလူတစ်ယောက်ရဲ့သွေးစွန်းသွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ရည်ရွယ်ချက်ကတော့သမ္မတဟာနျူကလ িয়ার ဘုံပြစ်လွှတ်မှုကြောင့်အပြစ်မဲ့ပြည်သူတွေသေဆုံးရတယ်ဆိုတာကိုချက်ချင်းသတိထားမိပြီးစိတ်မသက်မသာဖြစ်သွားစေဖို့ပါပဲ။အလုပ်တစ်ခုခုကိုလုပ်ဖို့အတွက်အဲ့ဒီလိုမနှိမ့်မြို့စရာကောင်းတဲ့ခန်းစားချက်တွေကိုကြော်ဖြတ်ရမယ်ဆိုရင်အဲ့ဒီအလုပ်ကိုလုပ်ဖြစ်နိုင်ခြေနေသွားပါလိမ့်မယ်။ဒီအချက်ကိုထိထိရောက်ရောက်အသုံးချနိုင်မဲ့နည်းလမ်းတစ်ခုကိုလည်းစာရေးသူကအကြံပေးထားပါတယ်။အဲ့ဒါကတော့ယုံကြည်လေးစားရတဲ့မိတ်ဆွေတစ်ယောက်ကိုရှာပြီးကိုဖျောက်ချင်တဲ့အကျင့်ဆိုတွေကိုနောက်မလုပ်တော့ဘူးလို့သူစီမှာဂတိပေးလိုက်ဖို့ဖြစ်ပါတယ်။ကိုမိတ်ဆွေကိုပေးထားတဲ့ဂတိကိုချိုးဖောက်ရတာဟာစိတ်မသက်မသာဖြစ်စေပါတယ်။ဒါကြောင့်မကောင်းတဲ့အလေးအကျင့်တွေကိုမလုပ်ဖြစ်ဖို့အတွက်အထောက်အကူပေးနိုင်ပါလိမ့်မယ်။နောက်ပြီးကိုတယောက်ယောက်ကစောင့်ကြည့်နေတယ်ဆိုတဲ့အသည့်ကလည်းမကောင်းတာတွေမလုပ်မိအောင်အမြဲတမ်းသတိပေးနေမှာဖြစ်ပါတယ်။ကဲစာချစ်သူတို့ရဲ့ Atomic Habit စာအုပ်လေးကနေကိုဘဝကိုတိုးတက်စေမယ့်အလေးကျင့်ကောင်းလေးတွေကိုဘယ်လိုစတင်တည်ဆောက်ရမလဲဆိုတာကိုအပြည့်အဝသိရှိသွားပြီလို့မျှော်လင့်ပါတယ်ရှင်။ကြီးမားတဲ့အပြောင်းအလဲတွေကိုချက်ချင်းကြီးလုပ်ဖို့မကြိုးစားပဲဒီကနေ့ကစပြီး100%လေးကနေစပြီးတော့ပြောင်းလဲကြည့်ကြဖို့တိုက်တွန်းချင်ပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကစာချစ်သူတို့အတွက်အကျိုးရှိစေမယ်ဆိုရင်ကျမတို့ရဲ့မြန်မာ Book Summary Channel လေးကို Like and Subscribe လေးနဲ့လုပ်သွားပေးဖို့မမေ့ကြပါနဲ့အောင်နော်။နောက်ထပ်လည်းဘယ်လိုစာအုပ်ကောင်းလေးတွေရဲ့အနှစ်ချုပ်ကိုနားဆင်ချင်သေးလဲဆိုတာကို comment မှာရေးပေးခဲ့ကြပါအောင်ရှင်။အဆုံးထိနားဆင်အားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်။တာယာသောနေ့လေးတစ်နေ့ဖြစ်ပါစေရှင်။တတား